အားလုံးပဲမင်္ဂလာပါညမပါဝါ channel ကနေကြိုဆိုလိုက်ပါရယ်ကျွန်တော်တို့ channel နေ page ဟာမြန်မာနိုင်ငံနေပတ်သက်တဲ့စီရေးစီးပွားရေးနိုင်ငံရေးမြောက်ကိုအပြူတဘောဆောင်ပြီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မြန်မာနိုင်ငံရဲ့အကြောင်းကိုပိုမိုသိရှိလိုပါကကျွန်တော်တို့ channel နေ page ကို subscribe နဲ့ follow လုပ်ထားဖို့အကြံပြုပေးလိုပါတယ်အားလုံးပဲမင်္ဂလာပါဒီနေ့တင်ဆက်ပေးမှာကတော့စစ်အာဏာရှင်အဆုံးတရည်ကိုရည်ရွယ်ထားတဲ့ video ပဲဖြစ်ပါတယ် season လေးမစတင်ရင်မှာတတိပေးပေးရသည်ဒီဗီဒီယိုထဲမှာခံစားချက်တွေတီးခံမှုတွေနှာကျင်မှုတွေပါရှိမှာဖြစ်ပြီးစိတ်ဓာတ်ခွန်အားတွေယုံကြည်မှုတွေလည်းပါရှိမှာပဲဖြစ်ပါတယ်စကားလုံးတွေကလည်းရှင်ကိုထိသိပြီတခุกခုဂျန်ခဲမေလို့ညွှန်လင်းมาတယ်ခင်ဗျာကဲ season လေးကိုစတင်အောင်တမိုင်းเจ้ายาမြန်မာနိုင်ငံဟာအလွန်ချမ်းသာပြီးဂုံယူလို့မပြီးဆုံးနိုင်တဲ့ထိတ်တန်းနိုင်ငံတခုဖြစ်ခဲ့မှုတယ်ဆိုတော့မိသူမဆိုတည်ထားပြီးအကြောင်းအရာတခုပဲဖြစ်ပါတယ်ပညာရေးကျန်းမာရေးစီးပွားရေး စီရင်တဲ့နိုင်ငံရေးတွေဟာအဖက်ဖက်မှရှေ့ပြေးနေပြီးအိန္ဒိန်းနိုင်ငံတွေကအားကြရလာအောင်စံပြနိုင်ငံတခုဖြစ်ခဲ့မှုတွေဆိုတာတမိုင်းကြောင်းအရာအလုံးထိထားကြပြီးသားဖြစ်မှာပါ။အဲ့ဒီအချိန်ကာလမှာမြန်မာနိုင်ငံဟာလိုအားကကောင်းသောထိတ်တန်းနိုင်ငံတခုဖြစ်တာကြောင့်လာရောက်ပြီးအလုအလုကြတဲ့နိုင်ငံသားများစွာရှိခဲ့ကြပါတယ်။နိုင်ငံသားအများစုမှာကိုရီးယား၊ထိုင်း၊တရုတ်၊အိန္ဒိယ၊ဘင်္ဂလားဒေ့ရှ်၊အိဇရဲ၊စင်ကာပူတို့ဖြစ်ပြီး တခြားတခြားသောအာရှနိုင်ငံသားများလည်းများစွာရှိခဲ့ကြပါတယ်။ဒါပေမဲ့အဲ့အရာတွေဟာအခုအချိန်မှာတော့နောင်လာမယ့်မျိုးဆက်သစ်တွေအတွက်ပုံမြင်တစ်ပုတ်လို့ဖြစ်သွားခဲ့ပါ ಬಿ ။ဒါကြောင့်ပုံမြင်တစ်ပုတ်လို့ဖြစ်သွားခဲ့ရတာပါလေ။အကြောင်းရင်းကိုဒီဖို့ဒီအချိန်မှာလိုအပ်လာပါ ಬಿ ။ကျွန်တော်တို့ဟာမြန်မာနိုင်ငံသားတယောက်အနေနဲ့ရှေ့ဆက်ပြီးမြန်မာနိုင်ငံကိုဒီအတိုင်းမထားခဲ့ကြမှာဘူး။ဒါကြောင့်အဓိကကြရတဲ့အခြေခံအကြောင်းရင်းကိုတမိုင်းကြောင်းအရှာဖွေလေးလာကြည့်တဲ့အခါမှာ မောင်ရွဲ့ရဲ့စီမံခန့်ခွဲမှုတွေကိုတွေ့ရှိခဲ့ပါတယ်။ကြီးမားသောမောင်ရွဲ့ရဲ့စီမံခန့်ခွဲမှုတွေကတော့စစ်တက်ကစစ်တက်နေရမှာမရှိခြင်း၊တောင်ဝမပီးတဲ့၊မခန့်တဲ့လူတွေကိုကာကွယ်ရေးဦးစီးချုပ်နေရ고အသာထူတောင်ဝပေးအပ်ခြင်းတွေပဲဖြစ်ပါတယ်။ဒါရီဟာမြမတမိုင်းချောင်းအရာပြောဆိုနေတာပါ။အခွင့်အာဏာရှိတဲ့ကာကွယ်ရေးဦးစီးချုပ်ဆိုတဲ့ယာရုနေရာကိုမထိုက်တန်တဲ့စစ်ကောင်းဆောင်များကဒီနေရာကိုရရှိလာပြီးနိုင်ငံတော်အပေါ်စေတနာမရှိဘဲစိတ်ထင်အောင်အုတ်ချုပ်က စိအားနာရှင်စနိစ်အဖြစ်တို့တပြေးပြေးတင်ရှားစွာပြောင်းလဲအုပ်ချုပ်လာတဲ့အတွက်ပြည်သူတွေရဲ့စာဝန်ကြီးဟားလဲအလွန်ကြက်တဲတဲ့အခြေအနေကိုရောက်လာပါတော့တယ်။စာဝန်ကြီးအကျဲတဲ့နဲ့တိုင်းရင်သားရပိုင်ခွင့်တွေမရှိတော့ပဲတိုင်းရင်သားတွေဟာလဲစစ်တပ်ရဲ့နိုင်ငံရေးဥဆောင်မှုကိုယုံကြည်မှုမရှိတော့တာကြောင့်ရာရာလက်နက်ကိုဆွဲခိုင်းပြီးစိအားနာရှင်စနိစ်ကိုစတင်ကတော်လှန်ရေးတွေလုပ်ရင်းနဲ့ပြည်တွင်းစစ်အခြေအနေတို့နှစ်ပေါင်းကြာရှည်စွာရောက်ရှိလို့သွားခဲ့ပါရဲ့။ ပြည်တွင်းစစ်ရဲ့ဆူကြူတွေဟာတစတာစနဲ့ပုံမကြီးထွားလာမှုကြောင့်မြန်မာနိုင်ငံဟာထိတ်တန်းနိုင်ငံတစ်ခုဖြစ်တည်မှုကိုမဆွလွတ်ချင်ပေမဲ့လည်းစစ်တပ်ရဲ့နိုင်ငံရေးအဥဆောင်မှုမှရွေးမှုကြောင့်တစ်ပြေးပြေးနဲ့ဆွံ့လွတ်လာရပါတော့တယ်။မြန်မာနိုင်ငံရဲ့ပညာရေး၊ကျန်းမာရေး၊စီးပွားရေးနဲ့အားကစားတွေဟာလည်းအာရှမှာအဆိုးအနေထားကိုမရောက်ချင်ပေမဲ့လည်းစီမံခန့်ခွဲမှုမှရွေးမှုကြောင့်ရောက်ခဲ့ရပြန်ပါတယ်။တခြားနိုင်ငံတွေနဲ့ပညာရေးကိုအပေါ်ယံလေးနှိုင်းရှင်ကြည့်လိုက်ရင်တခြားနိုင်ငံကအကြောင်းသားလေးတွေ အစိုးရထောက်ပြပေးမှုအကောက်တာကြောင့်စမတ်ကြကြចောင်းတော့ចောင်းလာနိုင်ပြီးမိုးလုံလေလုံအဆောက်အုံတွေမှာစမတ်ကြကြចောင်းတက်နေကြတဲ့ချိန်မှာတော့မြန်မာနိုင်ငံကចောင်းသားလေးတွေဟာစာရေးကိရိယာမပြည့်မစုံတဲ့မိုးမလုံလေမလုံအဆောက်အုံတွေမှာအခက်အခဲများစွာကိုတီးခံရဆိုင်ကအနာဂတ်ရေးအတွက်အတန်းပညာအောင်မြင်မှုစူးစမ်းပြီးចောင်းတက်နေရပါတယ်။တိုင်းရင်းသားနယ်မြေတွေမှာဆိုရင်ចောင်းသားလေးတွေရဲ့ဆင်းရဲနွမ်းပါမှုဟာကျွန်တော်တို့အတွက်မျက်ရည်ကျရလောက်အောင်ခံစားချက်တွေပြင်းထန်စေခဲ့ပါတယ်။ လာရီဟာကျွန်တော်တို့ကိုယ်တိုင်ရန်ဆိုင်ရတဲ့အခြေအနေတွေပါမြန်မာနိုင်ငံရဲ့စစ်မှားရေးကဏ္ဍကိုလည်းနှိုင်းရှင်ကြည့်ပြန်ရင်လေတခြားနိုင်ငံကလူနာရီဟာစစ်မှားရေးအထောက်အကူပစ္စည်းမျိုးစုံအ송လင်ရှိပြီးလူနာရီအတွက်ကောင်းမွန်တဲ့ပတ်ဝန်းကျင်အဆောက်အုံကိုအစိုးရကထောက်ပံ့ပေးတဲ့အတွက်အပြည့်အဝရရှိတာကြောင့်လူနာအမျိုးစုဟာအသက်ဆက်ခွင့်တွေရရှိနေချိန်မှာတော့မြန်မာနိုင်ငံကလူနာရီကတော့အစိုးရကငွေကြေးစိုက်မထောက်ပံ့တဲ့အတွက်စစ်မှားရေးအထောက်အကူပစ္စည်းတွေရှားပါးပြီးအဆောက်အုံသေးသေးလေးနဲ့ပတ်ဝန်းကျင်တန့်ရှင်းမှုမရှိတဲ့အပြင် ဒေါက်တာရန်ကူတွေပေါ်များမှုကြောင့်အသက်ဆက်ခွင့်ရှိနေသေးတဲ့လူနာတွေဟာတစ်ယောက်ပြီးတစ်ယောက်မိမိမိသားစုကိုစွန့်လွတ်ခါထာဝရအနားယူလိုက်ရပါတယ်။ဒါဟာလည်းပြည်သူတော်တော်များများတီးခံပြီးရင်ဆိုင်နေရတယ်ဆိုတာစေကောင်းဆောင်နေသိရတာနဲ့မတည်တယ်လို့နေပြီးမိမိတို့နေရာတည်မြဲဖို့အတွက်စစ်အာဏာရှင်စနစ်နိုင်ငံတော်ကိုဆက်လက်အုပ်ချုပ်နေစေပါပဲ။တစ်ချိန်ကအာရှနိုင်ငံတွေဟာစံပြထားပြီးအားကြရဲရမှုတွေမြန်မာရဲ့စီးပွားရေးနဲ့အကားစားတွေဟာလည်းအခုအချိန်2023မှာတော့ အာဆီယံဆယ်နိုင်ငံတွေထဲမှာတော့အလွန်တော့ကြံခဲ့ပြီဆိုတာအခုရလက်တွေကိုကြည့်ရင်သိနိုင်ပါတယ်။ဒါတွေဟာစစ်အာဏာရှင်စနစ်ရဲ့ရလက်ဆိုကြတွေပါ။မြန်မာနိုင်ငံကိုအာဏာရှင်စနစ်ရဲ့လက်အောက်မှာဒီလိုမျိုးဆက်လက်တွန်းနေဖို့ခွင့်မပြုနိုင်တော့ပါဘူး။ကျွန်တော်တို့ဟာမိမလင်းနဲ့ညများစွာကိုနှစ်ပေါင်းများစွာတိုက်ခိုက်နေခဲ့ပြီပါပြီ။မနှစ်7နိုင်ဤရုံးကိုအမိရောက်ဖို့မနှစ်9နိုင်ထားပြီးလိုင်းကားကိုချက်ညက်ပြီးအတင်းတိုးစီးခဲ့ပူပါပြီ။ ဂုံယူစွာလုံးဝမရှိတဲ့ချင်းတဲ့တစိုက်ပါတဲ့ပတ်စံအပြဲတွေကိုခဏခဏလွှင့်ပစ်ခဲ့ပူပါဘီနိုင်ငံသားရုပ်ရှင်တွေကြီးလိုက်တိုင်းသူတို့နိုင်ငံလူမျိုးမြန်မာနိုင်ငံကိုဖြစ်စေနေတာလေရင်ထဲမှာခဏခဏဖြစ်ပူပါတယ်အောက်ကြနောက်ကြဖြစ်နေတဲ့မိမိတို့ရဲ့မြန်မာနိုင်ငံကိုကဘာအလဲမှာပြန်လဲဥမွန်လာပို့ပေနိုင်ငံရောက်ရောက်မြန်မာပတ်စပို့ကိုဂုံယူစွာကင်နိုင်မှုအတွက်မြန်မာနိုင်ငံကိုရောက်တင်ရောက်ထိုက်တဲ့ထိတ်တန်းနိုင်ငံနေရအမှန်တခုကိုပြန်ရောက်ဖို့ဆိုတာ generation z တွေရဲ့တမိုင်းပေးတောင်းတခုပါ 1996နောက်ပိုင်းပေါ်ဂျန်နေရယ်ရှင်းဇက်မျိုးဆက်တွေဟာမင်းတို့မှာတော်ဝင်ရှိတယ်ဆိုတာဒရီရကြပါမြန်မာနိုင်ငံကိုအမှန်တကယ်ပြောင်းလဲပြနေတာကဂျန်နေရယ်ရှင်းဇက်တွေပါပဲမကြမီအချိန်ကြရင်နိုင်ငံကောင်းဆောင်တွေအားလုံးဟာဂျန်နေရယ်ရှင်းဇက်တွေဖြစ်လာကြတော့မှဖြစ်တဲ့အတွက်တမိုင်းကအမားများကိုသင်ကန်းသာယူပြီးပုံမောကောင်းမွန်တဲ့နေရအစ်ကိုရောက်နိုင်မှုအားလုံးအတူတူကစူပေါင်းပြီးစိတ်သက်ခွန်အားနဲ့ဝိုင်းတွံ့ကြမယ်ဆိုရင်မြန်မာနိုင်ငံဟာစစ်အာဏာရှင်စနစ်ကလွတ်မြောက်ပြီး ตาหยาဖွင့်မျိုးโตတက်တဲ့ပြည်တော်စုသမရမြန်မာနိုင်ငံတော့တစ်စီတို့အရောက်စူးစမ်းအထုတ်ပြီးတွားကြာရအောင်လို့ပြောရင်ဒီဗီဒီယိုလေးကိုဒီနေရာမှာပဲညီကုန်းချုပ်လိုက်ပါတယ်ခင်ဗျာ။နောက်ထပ်မြန်မာနိုင်ငံရဲ့အကြောင်းများကိုကျွန်တော်တို့ရဲ့မြန်မာပါဝါ page နဲ့မြန်မာပါဝါ YouTube channel ရီမှာတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်လိုက်ပါတယ်။အားလုံးကိုချေစု